အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကကစားခဲ့တဲ့ England Premier League ပွဲမှာ Leeds United ကရှုံးပွဲမရှိဘဲ100ရာခိုင်နှုန်းနိုင်ပွဲရထားတဲ့ Aston Villa အသင်းကို3ဂိုးပြတ်နဲ့နိုင်ခဲ့တယ်အဲ့ပွဲမှာတယောက်ထဲက Leeds အတွက်အနိုင်ဂိုးတွေအားလုံးကိုသွင်းပေးခဲ့တာပါသူကတော့ Patrick Bamford ပါ Bamford က Leeds United ရဲ့အနိုင်ဂိုး3ဂိုးစလုံးကိုသွင်းခဲ့တာက2003ခုနှစ်နောက်ပိုင်းဒီ Leeds United အတွက် Premier League မှာ hat-trick သွင်းနိုင်တဲ့ကစားမဖြစ်မှတ်တမ်းဝင်လာတဲ့ရင်းနှုန်းကနောက်ဆုံးသွင်းခဲ့တဲ့သူက Leeds United ရဲ့နာမည်ကျော် Australia တိုက်စစ်မှုဟောင်း Mark Viduka ပဲဖြစ်ပါတယ် Leeds United အသင်းက Aston Villa ရဲ့ကွင်းမှာ hat-trick သွင်းယူခဲ့တဲ့အပြင် Chris Sutton တို့ Robbie Fowler တို့ပြီးတော့မှ Gareth Bale နဲ့ Sergio Aguero ကလည်းဒီ Villa ဘက်မှာ hat-trick သွင်းခဲ့ဘူးတဲ့ကစားမတွေဖြစ်လို့ Patrick Bamford က9ယောက်မြောက် Villa ဘက်မှာ hat-trick သွင်းနိုင်တဲ့ Premier League ကစားသမားအဖြစ်မှတ်တမ်းဝင်လာပါတယ်ဒီချိန်ထဲမှာ Inter Milan အသင်းကလည်းနီးပြ Antonio Conte ကိုထုတ်ပယ်ပြီးသူ့နေရာမှာ Max Allegri ကိုအစားထိုးဖို့စဉ်းစားနေတယ် CD မှာပါရှုံးပွဲတွေ့ထားတဲ့ Champions League မှာလည်းတေချာထားတဲ့အချိန်ဒီတက်ပူရလက်များဆိုးလာခဲ့ရင် Italy လူမျိုးနီးပြ Max Allegri ကိုယာထားတယ်လို့ဆိုပါတယ်ဆိုတော့ Max Allegri ကိုတစ်ချိန်ထဲမှာပဲ Manchester United တို့ Chelsea တို့ကလည်းစောင့်ကြည့်နေတဲ့အချိန် Inter Milan အသင်းကတော့သူ့ကိုပြစ်မှတ်ထားနေပြီလို့ဆိုပါတယ်တခါ PSG အသင်းကလည်းသူတို့ရဲ့တိုက်စစ်မှုနေမှာကိုစာချုပ်တိချုပ်ဆိုဖို့စတင်ပြင်ဆင်နေပြီ2022မှာစာချုပ်တက်တန်းကုန်မဲ့သူ့ကိုကလပ်သင်းဘက်ကတက်တန်းတိုးဖို့လုပ်နေတယ်ဒါအပြင်လာမရသည်မှာတစ်နှစ်ပဲကြာနိုင်တော့တဲ့အတွက်လက်ရှိချိန်တွေကနေတက်တန်းစတိုးဖို့ကြိုးပမ်းနေတာပါသူ့ရဲ့လောက်ခလာစာက PSG မှာတစ်နှစ်ကိုယူရိုတန်း40လောက်ထိရပြီးတော့ကာတာဘက်နဲ့သူကအပိုစုချင်းငွေ10တန်းထိရတယ် PSG ကလောက်ခလာစာတိုးမြင့်ပြီးတော့ဒီစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတာပါနောက်တစ်ခုကတော့အခု Real Madrid ရဲ့နီးပြ Zinedine Zidane က pressure တွေအများကြီးနဲ့ထုတ်ပယ်ခံရသွားနိုင်ဖို့ရှိနေတဲ့အချိန် Kylian Mbappe ကိုခေါ်မဲ့အစီအစဉ်ကဘာမှပြတ်သွားမှာမဟုတ်ဘူးလို့ဆိုတဲ့ Zidane မရှိသည့်တိုင်အောင်Kylian Mbappe ကိုရခေါ်သွားမယ်ရှိရင်တော့သူတို့ခေါ်မှာပဲမရှိခဲ့သည့်တိုင်အောင် Kylian Mbappe ကိုအရခေါ်မှာပဲဆိုပြီးတော့ဒီ AS သတင်းစာမှာဖော်ပြထားတာပါနောက်တစ်ခုကတော့အခု Spain နာမည်ကျော်အားကစားဂျာနယ်လစ်ဖြစ်တဲ့ Gillian ကဘာပြောလဲဆိုတော့ Messi က Barcelona အသင်းမှာသူ့ရဲ့ကစားမပွားကုံဆုံးတဲ့ထိဆက်နေမယ်လက်ရှိမှာ Messi ဟာရာသီကုန်မှာစာချုပ်တက်တန်းကုံဆုံးမယ်2021ခုနှစ်ထိတက်တန်းရှိတယ်ဒါပေမဲ့သူ့ရဲ့စာချုပ်ရသူကရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာဖို့ကြိုးပမ်းသွားဖို့ရှိပေမဲ့ Gillianကတော့ဘာပြောလဲဆိုတော့ Messi အနေနဲ့ကက်တလန်ကလပ်ကိုစွန့်ခွာပြီးအခြားကလပ်အသင်းတစ်သင်းကိုပြောင်းဖို့သူ့အနေနဲ့ပြန်လည်စဉ်းစားလိမ့်မယ်ဒီဘာဆိုနာအသင်းမှာပဲဆက်နေပြီးတော့ Manchester City ကိုပြောင်းမဲ့အပြောင်းရွှေ့ကိုအဆုံးသတ်လိုက်လိမ့်မယ်လို့သူကပြောထားပါတယ်နောက်တစ်ခုကတော့ကျွန်တော်မှတ်မိလား Fulham တို့ Atletico Madrid တို့မှာကစားခဲ့တဲ့ Vito Lo ဆိုတဲ့ကစားမကဒီ Saudi Club El Hilal ဆိုတဲ့အသင်းကိုပြောင်းသွားပြီးပြောင်းရွှေ့ကြီးထက်ဒီကစားမကတစ်နှစ်ကိုယူရို8တန်းလောက်ရရှိပြီးတော့လောက်ခလာစားလည်းမြင်ပါမယ် Atletico Madrid ကတော့ Sporting Lisbon ကိုအဲ့ကစားမကိုရောင်းချငွေရဲ့ပြောင်းရွှေ့ကြီးတချို့ပေးရမယ်လို့ပြောထားတဲ့အခါမှာ Atletico Madrid ကလည်းပြောင်းရွှေ့ကြီးရဲ့4တန်းထိရပါတယ်ဒီ Chelsea အသင်းကကွင်းလင်ကစားမ Jorginho ကနွေရာသီပြောင်းရွှေ့ဈေးကွက်ရဲ့နောက်ဆုံးရက်မတိုင်ခင်လေးမှာ Arsenal အသင်းကိုပြောင်းဖို့တော်တော်လေးကိုနီးစပ်ခဲ့တယ် Arsenal နဲ့သူ့ရဲ့ကြားမှာ agent ဖြစ်သူနဲ့အားလုံးဆွေးနွေးနေပြီးတော့မှနောက်ဆုံးမှာ Arsenal အသင်းက Thomas Partey ကိုခေါ်သွားခဲ့တယ်သူကိုယ်တိုင်ကလည်း Chelsea မှာနေဖို့ဆုံးဖြတ်ခဲ့တဲ့အတွက်ကြောင့်ဒီပြောင်းရွှေ့ပြက်ပြဲသွားတယ်ဒါပေမဲ့ Arsenal ကိုပြောင်းဖို့လုပ်ခဲ့တာမှန်ကန်တယ်ဆိုတဲ့အကြောင်းကိုသူပြောခဲ့ပြီးတော့ Arsenal အသင်းတာဝန်ရှိသူတွေနဲ့သူ့ရဲ့ agent ဖြစ်သူတို့ဆွေးနွေးခဲ့တယ်ဆိုတာကိုဝန်ခံပြောကြားခဲ့ပါတယ် Chelsea အသင်းရဲ့ဝါရင်နောက်ခံလူ Thiago Silva က PSG ကသူ့ကိုစာချုပ်တိတ်ကမ်းလှမ်းပေမဲ့အသင်းကနေထွက်ခွာဖို့အဓိကအချက်က Paris မှာရှိတဲ့ club အသင်းရဲ့ရီမန်းချက်ကအရန်ကိုပြင်းထန်လွန်းတဲ့အတွက်ကြီးမားလွန်းတဲ့အတွက်သူတို့မှာ pressure တွေအများကြီးခံစားနေရတယ်လို့ဆိုတယ်ဗျအဓိက PSG ကပြည်ရင်းစုဖလားတွေကိုအကြိမ်ကြိမ်ရထားပေမဲ့ဥရောပအဆင့်အောင်မြင်မှုရဖို့အထူးဖြင့် Champions League မှာအောင်မြင်မှုရဖို့ကနှစ်တိုင်းမှာသူတို့အတွက် pressure ရှိတယ်ဒါကြောင့် pressure နဲ့ဝေးရဖြစ်တဲ့ England Premier League ကိုပြောင်းလာခဲ့ပြီး Chelsea ကိုရွေးချယ်ခဲ့တယ်ဆိုတဲ့အကြောင်းကို Thiago Silva ကဝန်ခံခဲ့တာပါArsenal အသင်းရဲ့နောက်ခံလူ David Luiz ကသူ့အနေနဲ့ဒီနှစ်ရာသီမှာလူငယ်ကစားမGabriel နဲ့တွဲကစားရတာတော်တော်လေးကိုတက်တောင့်တက်တာ comfortable ဖြစ်တယ်လို့ဆိုထားတယ် Gabriel နဲ့ David Luiz က Brazil သားနှစ်ယောက်ဖြစ်တဲ့ကြောင့် language ဘိုင်းဆိုင်ရာမှာလည်းအများကြီးအဆင်ပြေလို့ဒီ David Luiz ကလွတ်သွားတဲ့အလုံးတွေကို Gabriel ကပြန်ကာပေးနိုင်တဲ့အခြေအနေကြောင့်သူတို့နှစ်ယောက်ရဲ့အတွဲက Arsenal အသင်းရဲ့ Mikel Arteta ရဲ့ first choice အတွဲဖြစ်ရှိနေတာပါဒါအပြင် Arsenal အသင်းမှာပေါင်ခွင့်မရဘဲလူစင်းကချန်လက်ချင်းခံထားရတဲ့ကွင်းလေကစားမ Mesut Ozil ကဟိုတနေ့က Rapid Vienna နဲ့ကစားခဲ့တဲ့ Europa League ပွဲမှာ
သူ့ရဲ့ကလပ်ကဇာမာ၄ယောက်ကိုသူချီကျူးခဲ့တယ်အဲ့ဘက်မှာနောက်ခံလူဒါဗစ်လေဝီစ်ပြီးတော့မှအသင်းကောင်းဆောင်အဘာမီယန်နဲ့မိုဟာမက်အန်နီနီအပြင်ကွင်းလက်ကစားမတစ်သောမတ်ပါတီကိုလည်းချီကျူးခဲ့တယ်ဒါပေမဲ့သူ့ရဲ့ man of the match ကအန်နီနီကိုသူရွေးချယ်တယ်ဆိုပြီးတော့အိုဇီကသူကိုယ်တိုင်မကန်ရပေမဲ့သူ့ရဲ့အသင်းကို social media ဘောကနေအားပေးခဲ့တာပါချိန်ထဲမှာပဲဒီဆောင်တန်အသင်းကလည်းသူတို့ရဲ့နောက်ခံလူ Ryan Bertrand ကိုတက်တန်းတူဖို့လုပ်နေတယ်32နှစ်ရှိတဲ့ဒီနောက်ခံလူက Chelsea နဲ့တူ Champions League ဖလားရခဲ့ဘူးတဲ့ကစားမတစ်ယောက်ဖြစ်ပြီးတော့တကယ်ဝါရင်ကစားမပါဆောင်တန်အသင်းကို2014ခုနှစ်မှာ join လာခဲ့တာအခုဆိုရင်သူ6နှစ်ကျော်လာပြီဖြစ်ပါတယ်ဆိုတော့ Club Timber ကသူ့ကိုစာချုပ်တစ်ချုပ်ဆိုဖို့သဘောတူညီမှုရတဲ့အတွက်ကြောင့်သူကဆောင်တန်နဲ့ကာလာရှီသဘောတူညီလိုက်တာလည်းဖြစ်ပါတယ်နောက်ခုကတော့ Crystal Palace ကလည်းသူတို့ပူပူနွေ့နွေ့ခေါ်ထားတဲ့ Stoke City ရဲ့ဂိုးသမား Jack Butlandကိုသုံးနိုင်ကြီးမရှိသေးဘူးအဓိကJack Butland က Palace ကိုရောက်နေပေမဲ့ကူးဆက်ယောဂကြောင့်သူ့အနေနဲ့သူ့ရဲ့ပွဲစဉ်တွေကိုစောင့်ရအောင်မယ် Stoke တင်းကနေခေါ်ထားတဲ့ Jack Butland အနေနဲ့ Crystal Palace ကပွဲထွက်ကိုတော့နောက်ထပ်အနည်းဆုံး10ရက်နဲ့တပတ်လောက်ထိစောင့်ရဖို့ရှိတာပါနောက် Liverpool တင်းကလည်း German Club Schalke အသင်းရဲ့နောက်ခံကစားမ Kabak ကိုစိတ်ဝင်စားနေတယ်ဒီကစားမရဲ့တန်ကြီးကယူရိုတန်း30လောက်ရှိတယ် Van Dijk ဒဏ်ရာရသွားပြီးက Liverpool ကစောင့်ရသည့်ပြောင်းရွှေ့ကြမှာခံစင်မှုတယောက်ကိုအရခေါ်ဖို့ပြစ်မှတ်ထားတယ်လို့ဆိုထားတယ်အဲ့ဒီထဲမှာသူတို့ကူလီဘာလီအပါဝင်ခု German Club Schalke အသင်းရဲ့နောက်ခံလူ Kabak လည်းပါတယ်ဒါပေမဲ့သူ့ရဲ့တန်ကြီးကတော့ယူရိုတန်း30ရှိပါတယ်နောက် Manchester United ကလည်းကွင်းလင်ကစားမှာဖောဘာကိုကာလာရှီဂျာတက်တန်းတူစာချုပ်ချုပ်ဆိုသွားဖို့အစီအစဉ်မရှိဘူးလို့ဆိုထားတယ်ဟိုလောကဖောဘာကစာချုပ်2021ခုနှစ်ထိကြံပြီးတော့နောက်ဆုံးနှစ်ရောက်နေတဲ့အချိန်မှာသူတို့နဲ့သဘောတူညီမှုရအပူတနစ်ပြန်လဲထပ်တိုးလို့ရတယ်ဆိုတာကိုအသက်သွင်းလိုက်တဲ့ကြောင့်ပေါ့ဘာက United မှာ2022ခုနှစ်ထိရှိမယ်ဒါပေမဲ့ United အနေနဲ့ Alexis Sanchez တုန်းကလိုမျိုးလောက်ခလာစာတွေအများကြီးပေးပြီးတော့ပေါ့ဘာကိုစာချုပ်တိချုပ်ဆိုမှာမဟုတ်ဘူးလို့ဆိုထားတယ်လက်ရှိနေထားရပေါ့ဘာဟာ United မှာတပတ်ကိုပေါင်2,900,000ထိရရှိနေတာပါသူ့ကိုပုံမှန်လာစာမျိုးနဲ့ဒါကန်လန်ဖို့ရှိတယ်ဆိုပြီးပြောထားတယ်ဗျဆိုတော့ပေါ့ဘာကိုတစ်ဖက်က Juventus တို့ Paris Saint-Germain တို့လိုအသင်းတွေကခေါ်ခြင်းလို့ Barcelona နဲ့လည်းပြီးခဲ့တဲ့တပတ်ကျော်လောက်ကသတင်းတွေထွက်နေကြတာပါဒီ Scotland League မှာလည်းအင်္ဂလန်မှာကကူးဆက်ယောဂါတွေတောက်လျှောက်ဆိုးဝါးနေချိန် Scotland မှာလည်းဆူဆူဝါဖြစ်နေလို့ Scotland Premier League ရဲ့ St Mirren နဲ့ Hamilton တို့ရဲ့ပွဲကိုရွှေ့လိုက်တယ်အဓိကကိုဗစ် case တွေတောက်လျှောက်ဖြစ်နေတဲ့အခါမှာ Scotland မှာရောကစားမတွေရဲ့အသင်းတွေမှာပါ pressure ဖြစ်နေပြီးတော့ယောဂါတွေကူးဆက်ခံထားရလို့ပွဲရွှေ့လိုက်တာပါလက်ရှိမှာတော့ UK မှာလည်းတော်တော်လေးကိုဒီလိုအခြေအနေတွေဆူဆူဝါဖြစ်နေပြီး Manchester Leicester City နဲ့ Newcastle Lancashire ဒေသတွေအားလုံးကိုအဆင့်မြင့်ဆုံးဖြစ်တဲ့ Tier 3လို့ခေါ်တဲ့ပိတ်ပင်မျိုးတွေကိုပြုလုပ်ထားပါတယ်လီဗာပူးတင်းကလည်းသူတို့ရဲ့ကွင်းလက်ကစားမှာဖီဗီညိုကိုစာချုပ်တိချုပ်ဆိုဖို့လုပ်နေတယ်29နှစ်အရွယ်ရှိတဲ့မိုနာကိုကွင်းလက်ကစားမှာဟောင်းကလီဗာပူးမှာ defensive role မှာအကောင်းဆုံးကစားနေသူပါဒါပေမဲ့လက်ရှိမှာတော့ Virgil van Dijk ဒဏ်ရာရသွားတော့သူ့ကိုလီဗာပူးအသင်းကဆန်နာဘက်အဖြစ်သုံးတဲ့အခါမှာသူကိုယ်တိုင်ခြေစွမ်းပြတယ်ဆိုတော့ဂျူကိုဘတ်နဲ့သူ့ရဲ့အတွဲကခြေစွမ်းပြနေတဲ့အချိန်လီဗာပူးကသူ့ကိုစာချုပ်တိချုပ်ဆိုဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်နောက်တစ်ခုကတော့ဘာဆိုနာအသင်းရဲ့ကွင်းလက်ကစားမှာဖိလစ်ကူတီညိုဟာကလပ်သင်းမှာခြေစွမ်းပြကစားနေသူပါဒါပေမဲ့ပြီးခဲ့တဲ့နွေရာသီအပြောင်းရွှေ့ဈေးကွက်တုန်းမှာဒီဘာဆိုနာကနေထွက်ပြီးတော့အာဆနယ်ကိုပြောင်းဖို့အားလုံး agreement ရထားပြီးနောက်ဆုံးအဆင့်ပဲကြံတော့တယ်လို့သူဝန်ခံထားပေမဲ့ရိုနယ်ဂူမန်ရောက်လာတဲ့အခါမှာသူ့ရဲ့ plan ကိုပြပြီးတော့ဖိလစ်ကူတီညိုကိုသူအဓိကသုံးဆွဲဖို့ရည်ရွယ်ထားတယ်ဆိုတဲ့အချက်ကြောင့်မြောက်လန်ဒန်ကလပ်အာဆနယ်ကိုပြောင်းရွှေ့ဖို့ကပြက်ပြေခဲ့တဲ့အကြောင်းကိုကူတီညိုကပြောခဲ့တာပါတခါ Real Madrid အသင်းရဲ့ဥက္ကဋ္ဌဟောင်းဖြစ်တဲ့ဒီ Roman Calderon ကဘာပြောလဲဆိုတော့ကလပ်သင်းအနေနဲ့2018ခုနှစ်တုန်းကရိုနယ်ဒိုကိုရောင်းချလိုက်တာအကြီးမားဆုံးအမားကိုကျူးလွန်ခဲ့တယ်လို့ဆိုလိုက်တယ်သူ့နေရာမှာထိတ်တန်းအဆင့်ရှိတဲ့ကစားမတစ်ယောက်ကိုပြန်လဲအစားထိုးရမယ့်အစား Real Madrid ကလူငယ်ကစားမတွေကိုပဲအစားထိုးနေတဲ့အပေါ်ကိုလည်းဝေဖန်ထားပြီးတော့ရိုနယ်ဒိုကိုရောင်းချလိုက်တာဟာ Real Madrid အသင်းရဲ့မဟာအမားကြီးတစ်ခုပဲလို့ပြောခဲ့တာပါဒါအပြင် Manchester City ရဲ့နီးပြဖတ်ဂွာဒီယိုလာကတော့လက်ရှိနေထားရသူတို့ရဲ့ကွင်းလက်ကစားမဖြစ်တဲ့ Fernandinho ကဟိုတနေ့ကပေါ်တိုနဲ့ပွဲမှာဒဏ်ရာရသွားလို့ကာလာရှီဂျာနားရတော့မယ်လို့ကိုပြောထားတယ်ဖန်နန်ဒီညိုဟာ34နှစ်ရှိပြီး City နဲ့တစ်နှစ်သက်တမ်းထိုးထားတယ်ဒီလိုအပ်ရင်ဆန်နာဘက်ရော defensive midfield မှာပါကောင်းကောင်းကစားနိုင်ပေမဲ့သူ့ရဲ့အသက်အရွယ်ကြောင့်နောက်ပိုင်းမှာ City ကကွင်းလယ်ပိုင်းမှာ Rodrigo ပဲအထူးကစားမဖြစ်သုံးတာပါဒါအပြင်ခံစစ်ပိုင်းမှာလည်းပြီးခဲ့နှစ်ကပွဲတော်တော်များများကစားရပေမဲ့ဒီနေ့ရာသီမှာတော့ဖန်နန်ဒီညိုရဲ့အလားအလာကတော်တော်လေးနည်းနေတယ်လက်ရှိနေထားရဖန်နန်ဒီညိုကိုယ်တိုင်ကလည်းဒဏ်ရာရသွားခဲ့လို့ကာလာရှီအနားယူသွားဖို့ရှိတယ်ဆိုတဲ့အကြောင်းကိုဖတ်ဂွာဒီယိုလာကသတင်းတောက်တွေကို
ကိုပြောခဲ့တာပါနောက်တစ်ခုကတော့ Manchester City ကအခုလောလောဆယ်မှာဒီနေ့ရာသီမှာ Premier League ကိုအဓိကပြစ်မှတ်ထားပြီး Champions League ကိုရယူသွားမယ်လို့လည်းသူတို့ပြစ်မှတ်ထားနေတယ်ခါတိုင်းနှစ်လိုဖလားလေးလုံးမျောလင်းချက်ဆိုတာထက်အဓိကစူဖလားနှစ်ခုပဲ target ထားမယ်လို့ပြောထားတယ်ဒါအပြင်ကွင်းလေကစားမှာ Ekay Gundogan ကကလပ်သင်းနေနဲ့ဘာကြောင့် struggle ဖြစ်နေလဲဘာကြောင့်ရုန်းကန်နေရလဲဆိုတဲ့အဓိကအချက်ကကစားမတွေရဲ့ကြန့်ခိုင်မှုနဲ့လည်းဆိုင်တယ်လို့ဆိုထားတယ်ပြီးခဲ့တဲ့ရာသီတစ်လျှောက်လုံးကနေတောက်လျှောက်နားကျင်အရန်နည်းနည်းလေးနဲ့ Premier League ပွဲတွေနဲ့ကလပ်ပွဲတွေကိုပြန်စားတဲ့ခါမှာကစားမတွေရဲ့လုံလောက်စွာအနားယူမှုမရတာကကြန့်ခိုင်မှုဘိုင်းရကလပ်သင်းကဒီရာသီမှာတော်တော်လေးကို struggle ဖြစ်နေတယ်လို့ဆိုပါတယ်နောက် Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ဒီနေ့ရာသီအတွင်းမှာသူ့အသင်းအနေနဲ့စူဖလားတစ်ခုကိုအရယူဖို့ပြစ်မှတ်ထားနေတယ်လက်ရှိမှာတော့ League ဖလားမှာ quarter final ဆင့်ကိုရောက်ထားသလိုတစ်ဖက်မှာလည်း Europa League ဖလားကိုသူကအဓိကပြစ်မှတ်ထားနေတယ်မော်ရီညိုဟာ2003တုန်းကလည်း Europa League ကိုတစ်ချိန်ရတယ်2016-19ရာသီတုန်းကလည်း Manchester United နဲ့တစ်ချိန်ရပြီးတော့တတိယအချိန်စူဖလားရဖို့ကြိုးပမ်းတဲ့အချိန် Tottenham Hotspur နဲ့အဓိကစူဖလားအဖြစ် Europa League ကိုသူပြစ်မှတ်ထားနေတယ်လို့ဆိုပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်နော်